ဇန်နဝါရီလ4ရက်နေ့မှာကြာရောက်မဲ့64နှစ်မြောက်လွတ်လပ်ရေးနေ့ကိုကြိုဆိုတဲ့အနေနဲ့လွတ်လပ်ရေးနေ့အကျိုးအခမ်းအနားကိုဇန်နဝါရီလ3ရက်နေ့ကတန်လျင်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီပွဲမှာအသက်ငယ်ဆုံးဘာကသမြာအဖွဲ့ဝင်လူငယ်တဦးဖြစ်တဲ့မောင်ပြေဖူးစာကကျောင်းသားသမဂ္ဂအကြောင်းကိုရှင်းပြခဲ့ပါတယ်။ဒါမောင်နိုင်ငံလုံးဆိုင်ရာမောင်နိုင်ငံရဲ့အသက်ငယ်ဆုံးဘာသာအဖွဲ့ဝင်လူဖြစ်ပါတယ်။ဘာကသဆိုတာမောင်နိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂကျောင်းသားရှိသမဂ္ဂရှိရမယ်။အဲ့ဒီသမဂ္ဂကလည်းအနည်းငယ်တရားဝင်ပါလေ။ဘယ်လိုတက်ဆိုင်ရာတွေမတက်ဆိုင်ရာတွေမှာအတိအမှတ်ယူရမလို့ပါ။ကျောင်းသားချင်းချင်းသိရမယ်လို့ပါလို့ပါ။ဒါကနောက်တစ်ခုပြောချင်တာကနိုင်ငံရေးဆိုတာပါလေ။နိုင်ငံကျွန်တော်ကြည့်တဲ့နိုင်ငံကျွန်တော်ကြည့်တဲ့နိုင်ငံကြီးဆိုတာလူတိုင်းလူတိုင်းရဲ့ပတ်သက်နေပါလေမတရားတာကိုမတရားဘူးလို့ပြည်ပသားသားပြောရရပါငိန်ခံမလီရပါဘူးကြောက်လဲကြောက်စီရပါဘူးကျွန်တော်လည်းဘယ်တော့မှကြောက်မှာမဟုတ်ပါအားလုံးကျေးဇူးတင်ပါတက်ရောက်လာတဲ့ပရိသတ်တွေကိုမြမရဇဝင်သမိုင်းမှာထင်ရှားခဲ့တဲ့ဘရင်တော်အလောင်းဖះအဆရှိတဲ့သူရဲကောင်းတွေရဲ့အကြောင်းကိုလည်းရှင်းပြခဲ့ပါတယ်ပြူခွဲအားနဲ့နောက်ဆုံးဘရင်တော်လူခေါင်းဆောင်မျိုးပေါ်လာတဲ့ခါကျတော့ဘရင်တော်နောက်မှာတညီတညွတ်တဲ့တသွေးတသားနဲ့ညီညွတ်ခဲ့ပြန်ရောအဲ့ဒီခါမှာလူတွေကလည်းယုံကြည်မှုမရှိဘူးတန်တဲ့ခေါင်းဆောင်တွေကလည်းဘရင်တော်ကိုခေါင်းဆောင်မှုအည်သွေးတွေမပြနိုင်ဘူးဆိုတဲ့အခါတစားကြီးပြူကြပြန်ရောနော်တူတူလူငါတမင်းဖြစ်ကြပြန်နော်အဲ့ဒီကနေပြီးတော့နောက်အလောင်းဖျားဥအောင်စီရပုဂ္ဂိုလ်မျိုးရှေဟူတဝိုက်ကပေါ်လာပြန်တဲ့ခါကျတော့အဲဥအောင်စီရရဲ့ဥဆောင်မှုအောင်မှာပြည်သူတရားလုံးညီညွတ်ကြတာအင်္ဂလိပ်လက်ထက်ကစပြီးလွတ်လပ်ရေးအတွက်ကြိုးပမ်းခဲ့တဲ့ခေါင်းဆောင်တွေရဲ့မျှော်မှန်းချက်ဖြစ်တဲ့လွတ်လပ်မှုတွေဟာအခုချိန်တိမရရှိသေးဘူးလို့88မျိုးဆက်ကျောင်းသားအဖွဲ့ဝင်တဦးကဆိုပါတယ်လက်ထက်ကစပြီးတော့ဒီလွတ်လပ်ရေးအတွက်ကြိုးပမ်းခဲ့ကြတဲ့ခေါင်းဆောင်တွေရဲ့မျှော်မှန်းတဲ့ဒီလွတ်လပ်မှုတွေညီညွတ်မှုတွေဒါတော့ဖွင့်လန်းပေါ်ပေါ်မှုကတော့ကျွန်တော်မရှိသေးဘူးနော်ဒီခန်းနာမှာယုံကြည်ချက်ကြောင့်အကျဉ်းချခံနေရတဲ့ညီကောင်မောင်မတွေကိုဂုဏ်ပြုထားတဲ့ရန်လေးတွေငိမ့်စီခြင်းဆိုတဲ့ကြပြတပုတ်ကိုဖတ်ကြားပြီးအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ခင်ဗျာရန်လေးတွေငိမ့်စီခြင်းဆိုပြီးတော့ကြပြလေးတပုတ်ဖြစ်ပေါ်လာပါတယ်ခင်ဗျာလာကိုကြည့်တယ်တန်တိုင်းတွေနဲ့ရှင်လင်းပီတာမမြင်ရနေကိုကြည့်တယ်တန်တိုင်းတွေနဲ့ရှင်လင်းပီတာမမြင်ရကျေတွေကိုလည်းကြည့်တဲ့တခဏရှင်လင်းပီတာမမြင်ရမြမနိုင်ငံရေးကြီးကတွေးလဲမပြီးဝါကျေးဇူးတင်ပါတယ်ခင်ဗျာ